အမေရိကန်နိုင်ငံ Iowa ပြည်နယ်က Republican လေသမားတွေက Donald Trump ကိုသမ္မတရွေးကောက်ပွဲမှာအနိုင်ရစေဖို့စံတာရှိနေကြတယ်လို့ Writer ကဖော်ပြခဲ့ပါတယ်။ Trump ကအမေရိကန်ရဲ့စိုက်ပျိုးရေးထွက်ကုန်တွေကိုထိခိုက်မှုရှိနေစေနိုင်တယ်။ကုံတော်ရေးစစ်ပွဲအကြောင်းကိုပြောဆိုခဲ့တာတော့သူတို့အစိုးရလက်ထက်ကလေယာဉ်ကဏ္ဍအတွက်ငွေကြေးအများအပြားသုံးစွဲပေးခဲ့ခြင်းကြောင့်ဖြစ်ပါတယ်။လေသမားတွေက Trump ကိုထောက်ခံမဲ့ပေးတဲ့ခိုင်မာတဲ့နိုင်ငံရေးအင်အားစုဖြစ်ပါတယ်။ Router နဲ့ Ipsos မှပြုလုပ်တဲ့လူမှုသဘောဆန္ဒကောက်ယူမှုစနစ်မှာထရန့်ကရီပက်ဘလီကန်ကိုစားပြေးဝင်ရောက်ရှင်းပြမှုရေပန်းစားနေတဲ့ကိုယ်စားလှယ်လောင်းတွေထဲမှာထောက်ခံမှုနှုန်း49ရာခိုင်နှုန်းအထိရရှိထားတယ်လို့ဖော်ပြခဲ့ပါတယ်။လေသမားတွေအတွက်ဒေါ်လာ28ဘီလီယံသုံးစွဲပေးခဲ့ပါတယ်လို့ဇန်နဝါရီလ6ရက်နေ့ကအိုင်ဝါပြည်နယ်ကလင်တန်မြို့မှာပြုလုပ်ခဲ့တဲ့မဲဆွတ်စည်းရုံးပွဲမှာထရန့်ကပြောကြားခဲ့ပါတယ်။2018ခုနှစ်နဲ့2019ခုနှစ်များကတရုတ်၊မက္ကဆီကိုကနေဒါနိုင်ငံတို့နဲ့ဖြစ်ပွားခဲ့တဲ့ကုန်သွယ်ရေးဆက်ပွဲတွေကြောင့်အမေရိကန်ရဲ့လေယာဉ်ထွက်ပစ်စည်းပို့ကုန်ကဏ္ဍထိရောက်ခဲ့ပြီးနောက်ထရန့်အစိုးရအဖွဲ့ကလေယာကနအတွက်ဒေါ်လာ28ဘီလီယံသုံးစွဲပေးခဲ့ခြင်းဖြစ်ပါတယ်။အဲ့ဒီမတိုင်ခင်ကငွေကြေးဖောင်းပွားမှုကိုထိန်းညီရမှာလေသမားတွေအတွက်ငွေကြေးအများအပြားသုံးစွဲခဲ့တဲ့တခုသေးတော့ကာလက1984ခုနှစ်က1988ခုနှစ်အထိဖြစ်ပါတယ်။အဲ့ဒီအချိန်ကလေယာမြင်နဲ့တွင်းကုန်ပို့ကုန်တန်ဖိုးတွေဖောင်းပွားမှုကြောင့်လေယာမြင်အကျပ်အသက်ဖြစ်ခဲ့ရတဲ့အချိန်ဖြစ်ပါတယ်။2024ယူကောက်ဝယ်နီးကပ်လာချိန်မှာအမေရိကန်ရဲ့လက်ရှိလေယာလုပ်ငန်းစီးပွားရေးဟာမရေရာတဲ့အခြေအနေနဲ့ကြုံတွေ့နေရပြီးထုတ်လုပ်ရေးကဏ္ဍနဲ့အလုပ်သမား9ရက်နဲ့ကဏ္ဍတွေမှာအတုံးစရိတ်တွေမြင့်တက်မှုအတုံးနှုံမြင့်တက်မှုတို့နဲ့ရင်ဆိုင်နေရပါတယ်။ဒါအပြင်ပို့ကုန်သွင်းကုန်စည်းနှုန်းများကျော်ကျမှုအစိုးရရဲ့ဓာတ်ရထောက်ပံ့မှုအပိုင်းမှာအားနည်းမှုတို့ကြောင့်2023ခုနှစ်ကလေယာဉ်လုပ်ငန်းကရရှိတဲ့ဝင်ငွေက20ရာခိုင်နှုန်းကျော်ကျခဲ့ကြောင်းအမေရိကန်စိုက်ပျိုးမွေးမြူရေးဝန်ကြီးဌာန USDA ကထုတ်ပြန်ခဲ့ပါတယ်။